တိုဝါလ14ရက်နေ့သတင်းအစီအစဉ်တွေကိုစတင်တင်ဆက်ပေးတော့မှာပါဒီကနေ့သတင်းတွေမှာတော့ရေကြီးမြေပြိုမှုတွေကြောင့်စိုက်ပျိုးသီးနှံတွေပျက်စီးသွားပြီးချင်းတောင်နဲ့ချင်းတောင်ဒေသမှာအခြေခံစားသောက်ကုန်စည်းနှုန်းတွေမြင့်တက်နေရဆိုတဲ့သတင်းပုံမှန်ဆက်ရှင်နဲ့တရားစွဲဆိုခံထားရတဲ့မိချောင်းကဲတပိတ်အဖို့လာရောက်ရင်မဆိုင်သူတဦးကိုတရားခံပြေးအဖြစ်ကြီးညာဆိုတဲ့သတင်းမြေယာအတုံးချမှုမူဝါဒတွေကိုဝေဖန်ခဲ့ကြတဲ့တိုင်းရင်းသားများမြေယာနဲ့တဘာဝတင်ရစာတဆိုင်ရာမဟာမိတ်အဖွဲ့အလုံယုံဆွေးနွေးပွဲဆိုတဲ့သတင်းနဲ့ကျောင်းသားတွေရဲ့ရှေ့နေဖြစ်တဲ့ဒေါခိခေကျော်ကိုတရားစွဲဆိုထားမှုကိုရုပ်သိမ်းပေးဖို့အတွက်ရှောက်လွှာတင်ဆိုတဲ့သတင်းတွေပါဝင်ပါတယ်။ရေကြီးရေရှင်နာမြေပြိုရာဆတဲ့ဖြစ်ရပ်တွေမှာလေယာဉ်စိုက်ပျိုးမြေတွေပါဝင်သွားတာကြောင့်ချင်းတောင်ဒေသမှာသီးနှံအထွက်နှုန်းလျော့ကျလာပြီးအခြေခံစားသောက်ကုန်စည်းနှုန်းတွေဈေးမြင့်တက်နေပါတယ်။ချင်းပြည်နယ်နဲ့ချင်းတောင်ကြီးဒေသတို့မှာတဘာဝဘေးတင့်ခဲ့တာကြောင့်စိုက်ခင်းတွေတောင်ယာတွေပျက်စီးခဲ့တာလမ်းပန်းဆက်သွယ်ရေးတွေပြတ်တောက်တာတွေကြောင့်တယ်ပို့စရိတ်တွေပုံမူကုန်ကြတယ်လို့ဆိုပါတယ်။ကလေးမျိုးတီးနှံစည်းကွက်မှာကျက်သွင်းတဲ့ဒိပိတာကိုကျက်2000၊ခရမ်းကြီးတဲ့ဒိပိတာကိုကျက်1000၊အလူဒိပိတာကိုကျက်2000၊ရွှေပဲတဲ့ဒိပိတာကို4000ကျက်၊ခေါ်ခါးစီဒိပိတာကို600ကျက်၊ဂေါ်ဘီတော့ဒိပိတာကို1200ကျက်၊ဘူဇာဘဲဒိပိတာကို2000ကျက်၊ပန်းကော့ဘီဒိပိတာကို2400ကျက်၊ကျက်သားဒိပိတာကို9000ကျက်ခန့်ရှိတယ်လို့ဆိုပါတယ်။လက်ရှိမှာဖြစ်ပေါ်နေတဲ့ကုန်စည်နှုန်းနဲ့ပတ်သက်ပြီး11 Media Group ရဲ့ဒေတာခံသတင်းထောက်ကိုအောင်သူထွန်းကအခုလိုပြောပါတယ်။တောင်မှာကျွန်တော်မြေပြိုမြို့မှုကတော့ပြီးတဲ့ကျွန်တော်တို့ဒီဟိုမိုးပြန်ရွာလိုက်တဲ့ခါကျတော့ကျွန်တော်နန်းနေစက်တောက်မှုတော့ရှိတယ်။ဒါပေမဲ့ဟိုရွာတွေလူတွေအိမ်တွေဖြစ်ရဆိုတာတော့ကျွန်တော်တို့မကြားဘူး။အခုနန်းနေရာတော့တော်တော်များများပြန်ပြတောက်နေတယ်။ပြည့်ကျတော့နောက်ဆက်ရှိတာဟိုတောင်ပေါ်ဒေတာဖြစ်တဲ့အတွက်ဒီဟိုမိုးပြန်ရွာလိုက်တဲ့ခါကျတော့အဲ့ဒီကြီးကပြန်ပြန်ဤပြီးတော့ပြိုတယ်ဒီတဲ့ခါရဟိုလူနေတဲ့နေရာတွေမှာတော့ဖြစ်ရလို့ကျွန်တော်မကြားဘူး။အဲ့ရနဲ့ဆက်ဆက်တဲ့ခါလမ်းကြီးပြတ်တော့တယ်။ပြတ်တော့မြေကြီးပြတဲ့ခါကျတော့ကျွန်တော်တို့ဒီကလေးလွင်ပြင်နဲ့ကျွန်တော်တို့ဒီဟိုချင်းတွင်ကြီးအချက်ပိုင်းဒေသတွေတော်တော်များများကကျွန်တော်တို့ဒီချင်းပြည်နယ်ကလာတဲ့ကျွန်တော်အသီးနှံတွေကိုကြာအားထားပြီးမှစားတော့တယ်။ကျွန်တော်တို့ဒီဟိုချင်းပြည်နယ်မှာဆိုရင်ကျွန်တော်တို့ပြီးနေတယ်ဖလန်းနေပေါ့နော်။အဲ့နဲ့နဲ့မှာရှိတဲ့ကျွန်တော်တို့တောင်ရာကနေပြီးမှအစလိုရတောင်ရအောင်လည်းမဆိုင်ခင်းနဲ့ကျွန်တော်ဥယျာဉ်ခြံကြီးပုံစံမျိုးနဲ့သူတို့ကဥမာကျွန်တော်ခေါ်ရခါးပြီးလို့ပန်းပေါ်ပြီးလို့အဲ့လိုစပုံချောင်းမျိုးချောင်းတုံးစီးနေတယ်တော်များများကကျွန်တော်ချင်းပြင်းလာတယ်ဟိုတနေ့ရဆိုရင်ကျွန်တော်လမ်းကဟိုလာ3ရက်4ရက်လောက်ကျွန်တော်တောင်ပေါ်နဲ့ကလေးမျိုးနဲ့ဆက်သွယ်ပြတ်သွားတဲ့အတွက်ကျွန်တော်အတီးနိုင်နေပါပြီဆိုရင်တော်တော်များများစီးတက်သွားတာရှိတယ်ခုဆိုတော့ဟိုမြေအရင်တခါတော့မြေပြိုတာဟောအခုမြေပြိုတာဟောမှာကျွန်တော်တို့ဒီအတီးနိုင်နေစိုက်တဲ့စိုက်ချင်းတွေပေါ့နော်တောင်ဟာစိုက်ချင်းတွေတော်များများသူတို့ပါသွားတဲ့ဟာတွေရှိတယ်။တချို့ဟာတွေကသူ့စိုက်ခင်းတွေကဟိုမြေပြိုတဲ့ဆဲပါသွားတာ။တချို့စိုက်ခင်းတွေကကျွန်တော်တို့မြေပြိုတဲ့ဆဲတော့မပါဘူး။ဒါ့ပြင်လည်းဟိုသူတို့တောင်ယာတွေကိုတွားနိုင်တယ်၊တွားတဲ့လမ်းတွေကပြည့်စုံသွားတဲ့ခါကျသူတို့မတွားတော့ဘူး။အဲ့လိုအတွက်ကြောင့်မို့ကျွန်တော်ဒီနေ့မှဆိုရင်ကျွန်တော်တို့စားတောက်ကုန်တွေတော်တော်များများတို့ဈေးတက်တာကိုကြုံရတယ်။အရင်တော့ဆိုရင်ဥမာဒီလိုဟိုပွင့်လင်းယာတွေဆိုရင်ကျွန်တော်တို့စက်တုံဆိုရင်ကျွန်တော်တို့ဒီလိုပေါ်ယူပေါ်ပြဆိုရင်ဈေးကြဆိုတော့2000လောက်ပဲရှိတဲ့အချိန်ကြီးနဲ့200လောက်ပဲတပိတ်တာကို200လောက်ပဲရှိရခြင်းအခုလက်ရှိမှာဆိုရင်ကျွန်တော်တပိတ်တာ2000လောက်တူကိုကျွန်တော်ပေးရတယ်ရှိရတယ်။ကျန်တဲ့ဒီအတိညာနေတဲ့အလားရာအကုန်လုံးပြနေရအောင်ပေးရတယ်။နောက်ထပ်ရှိတာကကျွန်တော်တို့ဒီကဲဟိုကလေးဝနယ်ဘက်မှာကျွန်တော်တို့ဟိုလူဒီအလောင်းတွေကတော့သူတို့ဆက်ရှာနေကြတော့မယ်။အဲ6လောင်းထွက်ပြီးတဲ့နောက်ပိုင်းမှာသူတို့ဘာမှတော့ဆက်မတွေ့ဘူးလို့ပြောတယ်။ကျွန်တော်တို့အခုနောက်ဆုံးပြရတဲ့အရာဆိုရင်ကျွန်တော်တို့အခုလူနေတဲ့ဒီကြီးဝါတွေပေါ့နော်ဒီရွာလေးတို့ဒီလူနေတဲ့နေရာလေးနဲ့နီးတဲ့နေရာလေးတော့မဟုတ်ဘူးကျွန်တော်တို့ကျင်းစံနယ်ထဲမှာဆိုရင်ကျွန်တော်ကလေးတို့ကလေးမျိုးဘက်ကနေကျွန်တော်တက်ရတယ်တက်ရတဲ့ခါကျတော့ကျွန်တော်တို့အဲ့ကလေးမျိုးဘက်ကနေကျွန်တော်တို့တက်တော်ဝင်တန်းတွေပါတယ်သွားတယ်အဲ့မှာတက်တော်ဝင်တန်းတယောက်သူလာတော့ဟာသူပြန်ရဲတာဒါတရနေ့လောက်ပဲရှိသေးတယ်အဲ့တုန်းကဆိုရင်သူတို့ကအဲ့မှာသူတို့စခန်းချတဲ့နေရာလေးဆိုရင်အရင်တော့ကဆိုရင်သူတို့ဘယ်လိုခေါ်မလဲအဲ့နေရာကြီးအကုန်လုံးကမြေပြိုသွားပြီဟိုတနေ့တော့ဆိုမိုးတွေတအားပဲတဲ့ကြာသူပြန်လာတာပြန်လာတဲ့ခါကျတော့တောင်ကြောင်းနေလဲကြာတယ်တဲ့ပြည့်ပြညာတိုင်းညာတိုင်းနဲ့သူတို့တောက်လျှောက်မြေပြိုနေတာတဲ့အဲ့လိုမြေပြိုတဲ့အတန်သူတို့ဘယ်လောက်ထိကြာရလဲဆိုရင်တဲ့ဟိုကျွန်တော်တို့ဂဲလုံးတွေကျွန်တော်တို့ဟိုစီပါကားတွေနဲ့မြေကားကြီးတွေလှန်ပြီးမှထားလိုက်တော့ဝုန်းဝုန်းတဲ့အဲ့အရာတွေကိုညာတိုင်းကြာရတယ်လို့ပြောတယ်ဒါပေမဲ့တခုရှိတာဒီဟာတွေကဟိုလူနေတဲ့ဒီပါတို့ဘာလို့လဲအနည်းငယ်အဆက်အသွယ်အလန်းဝေးတဲ့နေရာတွေဖြစ်တယ်ကြာအဲ့အစီကိုကျွန်တော်တို့ကြည့်ရကြပြန်ဒီတောင်ပေါ်မှာတော့မိုးရွာတယ်ဆိုတော့ပြန်ဆက်ပြမှာပြိုးနေအောင်မဲလို့ကျွန်တော်ပြောရမယ်ဗျာအခုလောလောဆယ်ခါရတော့နေ့လယ်ပိုင်းလောက်ကနေစပြီးတော့မှာ
Chicken Sadogon is it any debian? Maybe you moody left your bonnaby, be get it out of Balashian in Yabanga. Chong ye Jasimuma, Lusa Leum, Yoba Dogabi, Lucha Uy alone with a pian letter she gabby, Chan she needed to go, Sella Shapun is a pibare. Leshima, Chimpin in it, Chin down to Darima, Maybe you moody select your bonnaby, eight day Dariha, Sola Lagone, August Larunga. Fiji Shamure, Nibio Muri, Sari, Tabawa, B and Yerigo, so Yazwa don't drink air at Tita Relapse Bari. Mizanke, a bite didn't hit down the base of Kanga, Pansy Kantaya do Sele Unet, Tayayuma, a moonlight out his idea machine or at Goma Mango, Dr. Ramune, Tayayunga, Autovala, Sele and Nation Jama, there can be a pit, Jina Libari. အခုယုံကျိမှာကိုမောင်မောင်ကိုတရားခံပြည့်ဖြစ်တရားရုံးကကြေညာခဲ့ပြီးအမှုနဲ့ပတ်သက်လို့နာမည်အော်တိုဘာလ၂၁ရက်နေ့ကိုအမိန့်ချဖို့ရှိပါတယ်အဲ့ဒီအမှုမှာလိုက်ပါဆောင်ရွက်ပေးနေတဲ့အထက်တန်းရှင်းနေတော်သင်းအေးကအမှုအခြေအနေနဲ့ပတ်သက်ပြီးအခုလိုပြောခဲ့ပါတယ်ဒီနေ့ယုံကျိရကြတော့အမတို့တရားခံပြည့်ဝင်ရွှေခေါ်မောင်မောင်ကိုအဲဖန်ဝရန်ဖန်လို့မရဘူးပေါ့နော်ဆိုပြီးတော့ဒီတရ
န်းဟိုနေဖြစ်တော့သူ့ကိုယာသေးနဲ့ပြန်ဖွင့်လိုက်ပြီဒီ73ရောက်နေသူကမဆိုင်တော့ယာသေးမှုနဲ့ပြန်ဖွင့်လိုက်ယာသေးဆိုတရခံပြေးဖြစ်ကြညာလိုက်ပြီဒီနေ့ဝင်းရွှေကောင်မောင်မောင်တရခံပြေးဖြစ်ကြညာလိုက်တာဒီ73ရောက်ကိုနောက်တစ်ပတ်မှာအမိန့်ချဖို့အပိသက်မိန့်ချပါတော့မယ်ဝင်းရွှေကောင်မောင်မောင်က3ချိန်မြောက်ကိုပြက်လိုက်တာပေါ့နော်ပြတဲ့အချိန်မှာပထမတော့သဘောရိုးပဲထင်ခဲ့တယ်။နောက်ကြတော့သူကထွက်ပြေးနေတယ်လို့သိရတဲ့အခါကျတော့မှအမားတို့ကကိုပိုင်ခံဝင်ကိုပထမယုံချိန်မှာသူတို့ကိုယ်တိုင်အကုန်လုံးကသဘောတူညီစွာနဲ့ပဲကိုပိုင်ခံဝင်ကိုပြန်ရုပ်ပြီးတော့သူတို့ချုပ်ထဲမှာနေကြတာပါ။နေချောင်းကတပိတ်စခန်းကဖမ်းဆီးခံထားရသူတွေဟာစတင်ဖမ်းဆီးခံရတဲ့နေ့ကပဲကိုပိုင်ခံဝင်နဲ့အာမခံရရှိခဲ့ပြီးပြီးခဲ့တဲ့အောက်တိုဘာလ9ရက်နေ့ကတော့မိမိတို့သဘောအရအာမခံကိုပြန်လဲရုပ်သိမ်းခဲ့တာဖြစ်ပါတယ်။အာမခံရုပ်သိမ်းခံခဲ့ရတဲ့အကြောင်းကိုလည်းရှေ့နေဒေါ်သစင်အေးကအခုလိုပြောခဲ့ပါတယ်။သူတို့ကိုသူတို့ပေါ့နော်ဒီ73ရောက်သေးဆိုတာကအခု14ရောက်မှတယောက်ဖောက်ပြန်သွားတယ်ဆိုတဲ့အတွက်ကြောင့်73ရောက်မှလည်းဘယ်နှယောက်ဖောက်ပြန်ဦးမလဲဆိုတာမသိဘူး။မသိတဲ့အခါကျတော့အမှုကြံ့ကြာမှာကိုစိုးရိမ်နေတဲ့အတွက်ကြောင့်ဒီ73ရောက်ကသူတို့ကိုပိုင်ခံဝင်ကိုသူတို့သဘောတူညီချက်နဲ့ပဲတရားသူကြီးစီမှာ73ရောက်လုံးလက်မှတ်ရေးထိုးပြီးတော့ကိုပိုင်ခံဝင်ပြန်ရုပ်ခဲ့တာပါ။မိချောင်းကတပိတ်စခန်းကဖမ်းဆီးခံထားရသူတွေဟာဒီနေ့ရုံးချိန်မှာမိချောင်းကမြေဟာ၎င်းတို့မြေဖြစ်တယ်လို့ကြွေးကြော်တဲ့အချို့ကိုကြွေးကြော်ခဲ့ပါတယ်။သူတို့ကိုဥပဒေအရဖမ်းဆီးတယ်လို့သူတို့ရဲ့မြေတွေကိုလည်းဥပဒေအရပြန်ပေးဖို့လိုအပ်တယ်လို့တောင်းဆိုခဲ့ကြပါတယ်။မိသူတော်ရားနဲ့ပြန်တော့တောင်းဆိုလာတယ်။ကျွန်တော်တော့တရားဥပဒေနဲ့ညီဖမ်းတဲ့ဆိုရင်ကျွန်တော်တော့အမှန်တကယ်တရားဥပဒေနဲ့ကျွန်တော်တို့စောင်းချောင်းွားတဲ့မိချောင်းကမြေအောင်လဲတရားမှုတွေအများအများဆုံးဖြည့်ရှင်းပေးပါလို့ကျွန်တော်တို့တောင်းဆိုပါတယ်မိချောင်းကတပိတ်စခန်းကို2014ခုနှစ်မတ်လကစတင်ခဲ့ပြီး2015ခုနှစ်ဖေဖော်ဝါရီလအတွင်းအင်အားသုံးဖြိုခွင်းခံခဲ့ရပြီး14ဦးကိုဖမ်းဆီးထိန်းသိမ်းခဲ့တာဖြစ်ပါတယ်အခုမိချောင်းကတပိတ်စခန်းကဖမ်းဆီးခံထားရသူ14ဦးထဲမှာတက်ကြီးရွယ်ကိုအမျိုးသမီး9ဦးထပ်မင်းပါဝင်ပါတယ်ရှန်ကုန်မြို့ဆမ်မစ်ပက်ပြူဟိုတယ်မှာနှစ်ရက်ကြာပြုလုပ်ခဲ့တဲ့တိုင်းရင်းသားများညီရနဲ့တဘာဝတယံစာတဆိုင်ရာမဟာမိတ်အဖွဲ့အလုပ်ရုံဆွေးနွေးပွဲမှာမြေယာအတုံးချမှုမူဝါဒဆိုင်ရာတွေနဲ့ပတ်သက်ပြီးတက်ရောက်လာတဲ့တိုင်းရင်းသားတွေကဝေဖန်မှုတွေများပြခဲ့ပါတယ်ဆွေးနွေးပွဲမှာလက်ရှိသက်ဆိုင်ရာကရေးဆွဲထားတဲ့မြေယာအတုံးချမှုမူဝါဒမှာဒေသခံတွေရဲ့အမြင်သဘောထားပါဝင်မှုမရှိဘဲတစ်ဖက်သက်ရေးဆွဲထားမှုဖြစ်နေတဲ့အပေါ်ဆွေးနွေးပွဲတက်ရောက်လာသူတွေကဝေဖန်ခဲ့ကြတာဖြစ်ပါတယ်။မြေယာအတုံးချမှုမူဝါဒဆိုင်ရာအတွက်တိုင်းရင်းသားတွေရဲ့သဘောတူညီမှုမရှိကြပုံနဲ့ပတ်သက်ပြီးဆွေးနွေးပွဲတက်ရောက်လာတဲ့ရခိုင်တိုင်းရင်းသားအဖွဲ့အစည်းတစ်ခုကကိုအောင်ကျော်သိန်းကအခုလိုပြောပါတယ်။ဒီမြေယာဦးတွေဒီမြေယာမူဝါဒနဲ့ပတ်သက်ပြီးတော့လေကျွန်တော်တို့တကောတကယ်လို့ပြောမယ်ဆိုတော့စိတ်ဝင်စားဖို့ကောင်းပါတယ်ဒီလိုအချိန်လေးကာလတစ်ခုမှာဒီဟာကိုစတင်လှုပ်ဆောင်လာတဲ့အပိုင်းလေးနောက်ပြီးဒီရန်နဲ့သက်ဆိုင်တဲ့စဉ်းစားတဲ့အပိုင်းလေးပေါ့အဲ့တော့မူတစ်ခုဆိုတာကတကယ်တမ်းနိုင်ငံတကာမှာရောကျွန်တော်နားလည်ထားတဲ့ပုံစံမူဝါဒဆိုတာကတိုင်းပြည်နဲ့ကိုက်ညီတဲ့အခြေခံသဘောသဘာဝတွေကိုပဲပြည်သူတွေကနိုင်ငံတော်အစိုးရကနောက်ပြီးဒီရတဲ့နဲ့လက်တွေ့လှုပ်ဆောင်နေတဲ့လူတွေရဲ့ inspiration ဖြစ်ရပါတယ်လှုပ်ချင်တဲ့ဇောပေါ့ဗျာဒီမူတစ်ခုကြောင့်နေပြီးတော့အားလုံးအတွက်အဆင်ပြေနိုင်တဲ့မူတစ်ခုဖြစ်ရပါတယ်ဒါတော့ပထမဆုံးဖြစ်ရမယ့်အခြေခံတစ်ချက်အဲ့ဒီမူကိုဥပဒေတွေကိုဤဥပဒေတွေကို
အကုန်လုံးပြုတ်သိပြီးထည့်ထားတော့မရတော့ခြေခံမူပေါင်းစည်းလက်ရှိရှိနေတဲ့တိုင်းရင်းသားဒေသတွေနဲ့သက်ဆိုင်တဲ့လူနေမှုဘဝတိုးတက်မြင့်မားစေတဲ့အကြောင်းအရာတွေပါမယ်ပြီးတော့တိုင်းပြည်ပြည်နဲ့တကယ်ဖွံ့ဖြိုးတိုးတက်စေတဲ့ဥမာဒီအမြင်အနေထွက်လာတဲ့တည်ရန်သာဓာတွေကိုအသုံးပြုပြီးတော့နိုင်ငံတော်တစ်ခုလုံးအကျိုးကျေးဇူးရှိစေတဲ့ပုံစံတွေပါရပါတယ်ဒီရမှာတစ်ဆင့်ဒီရတွေကိုရည်ရှိတည်ကြအောင်ဘလို့မူရင်းနဲ့ကျွန်တော်တို့ချမှတ်ပြီးတော့ဒီရတွေကိုမှတစ်ဆင့်ဥပဒေတွေဤဥပဒေတွေကိုဘလို့ guide ပေးမလဲပေါ့နော်ဘလို့လမ်းညွှန်မှုပေးမလဲဆိုတာတော့ကိုပဲရည်ဆွဲရတာဖြစ်ပါတယ်အဲ့တော့ဥမူဝါဒမှာအထက်ကကျွန်တော်တို့ကအကုန်လုံးပြုတ်သိအောင်လမ်းညွန်တာတော့မဟုတ်ပဲနဲ့အကုန်လုံးဥပဒေကဲ့သို့ဤဥပဒေကဲ့သို့ပြုတ်သိထည့်ထားမယ်ဆိုရင်အငင်းပွားစရာတွေနောက်ပြီးတော့တကယ်ကိုဒီသားနဲ့မကန့်ညီတဲ့ပုံစံတွေဖြစ်လာမယ်။ဘာကြောင့်လဲဆိုတော့ပြည်တော်စုတိုင်းဒီလိုမြန်မာနိုင်ငံလိုပြည်တော်စုတိုင်းသားတွေနေထိုင်တဲ့ဒေသတစ်ခုချင်းတွေကဒေသအသီးသီးကအလေးထားတွေကမကြူကြဘူး။အဲ့တော့တနိုင်ငံလုံးရဲ့မူဝါဒတစ်ခုကအားလုံးဒေသနဲ့ကန့်ညီမယ်ဆိုတာမဖြစ်နိုင်ဘူး။အဲ့တော့ကျွန်တော်တို့ကဘာလို့ပို့လို့လဲဆိုလို့ရှိရင်အဲ့ဒီနိုင်ငံတစ်ခုလုံးနဲ့ကန့်ညီတဲ့အခြေခံမူပေါင်းကြဲကြဲလေးထားပြီးတော့ဒီမူပေါင်းကြဲကြဲကလည်းတိုင်းသားတွေအားလုံးရဲ့ဒေသတစ်ခုချင်းစီမှာတကယ်လက်တွေ့လှုပ်ဆောင်နိုင်တဲ့မူဝါဒတွေကိုပြန်လည်ပြီးတော့မျှဝေနိုင်တဲ့အခြေအနေတော့တခုပဲရေးဆွဲရမှာဖြစ်ပါတယ်။အခုကတော့အဲ့ဒီလိုပုံစံမဟုတ်တဲ့အခါကျတော့ကျွန်တော်တိုင်းသားတွေနဲ့နောက်ပြီးတော့အခြားသောလူမှုအဖွဲ့အစည်းတွေနဲ့အခြားသောသက်ဆိုင်ရာဒီရကိုနားလည်တဲ့လူတွေနဲ့အမြင်ချင်းတွေကွဲလွယ်ကွဲလွယ်မှုတွေနောက်လက်တွေ့တကယ်လက်တွေ့အကောင်အထည်ပေါ်တဲ့အခါမှာတုံ့တွေ့နိုင်တဲ့အခက်အခဲတွေကတော့အများကြီးရှိနေပါသေးတယ်။အဲ့ဒီအလို့ယုံဆွေးနွေးပွဲကိုအော်တိုဘာလ23ရက်နဲ့24ရက်နှစ်ရက်ကြာကျင်းပခဲ့တာဖြစ်ပြီးတိုင်းရင်းသားကိုယ်စားလှယ်အဖွဲ့အစည်းအသီး28ဖွဲ့တက်ရောက်ခါဆွေးနွေးညှိနှိုင်းခဲ့ကြပါတယ်။ဒါအပြင်တက်ရောက်ဆွေးနွေးခဲ့ကြတဲ့တိုင်းရင်းသားအဖွဲ့အစည်းအသီးသီးနဲ့ဆွေးနွေးခဲ့မှုအရလာမယ့်2016ခုနှစ်ဇန်နဝါရီလလောက်မှာတိုင်းရင်းသားတွေအားလုံးသက်ဆိုင်ရာအဖွဲ့အစည်းတာဝန်ရှိသူတွေအားလုံးနဲ့နေပေပေါင်းစုံကပါဝင်တဲ့တိုင်းရင်းသားဒေသတွေရဲ့နေရာအသုံးချမှုမူဝါဒဆိုင်ရာအလို့ယုံဆွေးနွေးပွဲကြီးတစ်ခုကိုစီစဉ်ပြုလုပ်သွားဖို့သဘောတူညီခဲ့ကြပါတယ်။ဒါအပြင်လက်ရှိတိုင်းရင်းသားတွေအနေနဲ့ဒေသအသီးသီးမှာမြေယာနဲ့ပတ်သက်တဲ့ပြဿနာတွေကိုပုံမကြုံတွေ့နေကြရတယ်လို့လည်းဆွေးနွေးပွဲမှာပြောကြားခဲ့ကြပါတယ်။အစိုးရတက်ပြီးနောက်ပိုင်းတိုင်းရင်းသားဒေသအသီးသီးမှာမြေယာသိမ်းယူမှုတွေအတွက်ပြဿနာတွေမြေယာပြန်လည်ပေးအပ်မှုနောက်ပိုင်းပဋိပက္ခကြုံတွေ့ရမှုတွေများပြားလာခဲ့တာဖြစ်ပါတယ်။ဒါအပြင်တိုင်းရင်းသားတွေအနေနဲ့ညရာအတုံးချမှုကိုလွတ်လပ်စွာဆောင်ရွက်ခွင့်မရတာနဲ့ပတ်သက်ပြီးအခက်အခဲပြဿနာတွေကိုရင်ဆိုင်ရမှုများပြားနေတာဖြစ်ပါတယ်။ဖန်စီခန့်ចောင်းသားတွေနဲ့ဝင်းရင်ပြည်သူတွေရဲ့အကျိုးဆောင်ရှေ့နေတူဦးဖြစ်တဲ့ဒေါ်ခင်ခင်ကျော်ကိုတရားရုံးနှောက်ယှက်မှုနဲ့တာယာရီမြို့နယ်တရားသူကြီးကတရားလိုပြုတ်လုပ်ပြီးတရားစွဲဆိုထားတဲ့အမှုမှာတရားစွဲဆိုထားမှုကိုရုပ်သိမ်းမှုအတွက်အောက်တိုဘာ14ရက်ကရှောက်လွှာတင်ခဲ့ပါတယ်။ဒေါက်ကင်ခင်ကျော်ဘက်မှလိုက်ပါဆောင်ရွက်ပြီးတဲ့တရားလွတ်တော်ရှေ့နေဖြစ်တဲ့ဦးကြည်မြင့်ကတော့တရားလွတ်တော်ရှေ့နေရာတရားစွဲဆိုမှုဟာဥပဒေအရဘားကောင်စီတို့ဥစွာအကြောင်းကြားပြီးမှဘားကောင်စီအဥပဒေဖြင့်တရားစွဲဆိုရမှာဖြစ်တယ်လို့ဆိုပါတယ်ယခုတရားစွဲဆိုမှုမှာတော့ဓာတ်ရိုက်စွဲဆိုမှုဖြစ်တာကြောင့်တရားစွဲဆိုမှုကိုရုပ်ပေးဖို့အတွက်ရှောက်လွှာတင်ခဲ့တာဖြစ်တယ်လို့တရားလွတ်တော်ရှေ့နေဦးကြည်မြင့်ကပြောပါတယ်ဒီနေ့အမှုအခြေအနေကတော့ဒေါက်ကင်ကျော်ကိုတရားစွဲခံရတဲ့တရားရုံးကတရားစွဲခံရတဲ့ဘုမာတရားစွဲဖို့ရှောက်ထားတဲ့ညွန့်တဲ့တရားသူကြီးဦးချင်းမြတ်ကိုဒီနေ့စစ်ဆေးပါတရားလိုစစ်ဆာစစ်ဆေးပါမနေ့စေနိုင်ခွဲရစစ်ထားအခု3နာရီခွဲမှပြီးပါအဲ့တော့စစ်ဆေးတဲ့အခါမှာဆရာအဓိကဒီနေ့သင်ပြခဲ့တာကတော့ဒီတရားရုံးရှေ့မှာရှင့်နေတဲ့တရားသူကြီးနဲ့တော့လည်းကောင်းတရားရုံးရှေ့မှာဖြစ်ပွားတဲ့အမှုစီရင်ဖြစ်ပွားတဲ့အမှုတွေနဲ့ပတ်သက်လာလို့ရှိရင်ဘားကောင်ဆယ်အဲ့ရပဲအရေးယူရမယ်တခြားဥပဒေတွေနဲ့အရေးယူလို့မရဘူးတပြတ်ထန့်ထားပြီးသားအဲ့တော့ဒီဘားကောင်ဆယ်အဲ့ဆိုတာအင်္ဂလိပ်လက်ထက်တရားပြခန့်ခဲ့တာအဲ့ဒီဥပဒေကအခုလည်းအခုထိလည်းတည်ဆဲရှိတယ်အဲ့ဒီဥပဒေကိုလိုက်နာအဲ့ဒီဥပဒေပြဋ္ဌာန်းထားတယ်အဲ့လိုပြဒီလိုဘားကောင်ဆယ်အဲ့အရာပဲအရေးယူရမယ်ဆိုတဲ့ဥစ္စာကိုတရားသူကြီးကမေးတဲ့အခါမှာတရားသူကြီးကနေပြောသူအဲ့ဒီဟာကိုအသေးစိတ်မသိဘူးလို့သူပြောတယ်အဲ့တော့တို့ဘက်ကတော့အဲ့ဒီဘားကောင်ဆယ်အတွဲ၁၁မှာမြန်မာနိုင်ငံဘာမကုတ်မြန်မာနိုင်ငံဥပဒေအတွဲ၁၁မှာပြဋ္ဌာန်းထားတယ်ဥပဒေအရာတို့ကတော့ဒေါက်ကင်ကျော်ဒီလိုခုတရားစွဲဆိုထားတာမှားယွင်းနေကြမှာလို့ပြုဆန်ရှင်တို့ဥပဒေပုံမှန်252နှစ်အရာ
ရောက်ရှိတဲ့အဆင်ကလွတ်ပေးပါဆိုပြီးတော့တို့ကရုံရှောက်လွှဲချက်တင်ခဲ့တယ်။အဲ့ဒါနဲ့ပတ်သက်လို့20တရက်နေမှာရှောက်လွှဲချက်ပေးရမယ်။နောက်တစ်ချိန်ဒိုဒီမဟုတ်ရုံချင်းတစ်ခုမှာတရားရုံးကအမိတရားချလိုက်မယ်။ဒေါ်ခင်ခင်ကျော်ဟာတောင်းသားရုံချင်းတရားခွင်တစ်ခုမှာတရားခွင်ကိုဆက်လက်စစ်ဆေးလို့မရအောင်ပြုလုပ်ခဲ့တယ်လို့ဆိုပြီးတရားရုံးနှောက်ယှက်မှုပြည်မှုဆိုင်ရာဥပဒေပေါ်မှာ228နဲ့တရားစွဲဆိုခဲ့တာဖြစ်ပြီးအောက်တိုဘာလ14ရက်နေ့ကတတိယမြောက်ရုံချင်းအဖြစ်ခေါ်ယူစစ်ဆေးခဲ့တာဖြစ်ပါတယ်။အပြိုရင်တပ်ပုံဆရာကိုကျော်တာဟိုက်ချင်းဟာကချင်ပြည်နယ်မှာရှိတဲ့အမြင့်ပေ15200ပေမြင့်တဲ့မတွေ့ရေခဲတောင်ကိုလာမယ့်နိုဝင်ဘာလ20ရက်နေ့မှာတက်ရောက်မှာဖြစ်တယ်လို့အောက်တိုဘာလ14ရက်နေ့ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။ကိုကျော်တာဟာလာမယ့်နိုဝင်ဘာလ10ရက်နေ့မှာမထွေရေခဲတောင်ခရီးစဉ်အတွက်ရန်ကုန်ကနေစတင်ထွက်ခွာမှာပါမထွေတောင်ထိပ်မှာနိုင်ငံတော်အလံမြန်မာနိုင်ငံဓာတ်ပုံအသင်းအလံနဲ့စပွန်ဆာတွေရဲ့လိုဂိုအလံတွေကိုလည်းတောင်ထိပ်မှာစိုက်ထူသွားမှာဖြစ်ပါတယ်မထွေရေခဲတောင်ကိုတက်ရောက်မဲ့ရည်ရွယ်ချက်နဲ့ပတ်သက်ပြီးကိုကျော်တာကအခုလိုပြောပြထားပါတယ်ဒီနေ့လှုပ်ဖြစ်တဲ့ဒီပွဲကကျွန်တော်အခုလာမယ့်နိုဝင်ဘာမှာကျွန်တော်မထွေရေခဲတောင်တက်ဖို့ရှိတာပေါ့နော်ကျွန်တော်ဓာတ်ပုံဆရာတက်ရောက်နေတယ်ကျွန်တော်ဒီရေခဲတောင်မတန်းတော့ကျွန်တော်တောင်းချောင်းလိုက်ရိုက်နေတာပေါ့နော်ဟိုရှိတ်မှာလည်းရေခဲတောင်၃လုံးကျွန်တော်တက်ထားပါတယ်။ဟိုနောက်ထပ်လည်းရေခဲတောင်တွေပဲကျွန်တော်လိုက်ပြီးတော့တက်ပုံလိုက်ရိုက်ရုံမှာပါ။ဒါကျွန်တော်အခုနိုဝင်ဘာတက်မဲ့မတွေ့ရေခဲတောင်အကြောင်းကိုဒါရှင်းနေ။ဒီကချင်ပြည်နယ်ကဒီဖုန်ကန်ရွာစီရေခဲတောင်အမြင့်ပေ11900ဖုန်ရင်ရွာစီအမြင့်ပေ13800ဖန်ကရန်လော်စီအမြင့်ပေ14400ဒီရေခဲတောင်၃လုံးကိုကျွန်တော်ဆက်တိုက်တက်ခဲ့တာဖြစ်ပါတယ်မတွေ့ရေခဲတောင်ကိုအခုလာမဲ့နိုဝင်ဘာ10ရက်နေ့မှာခရီးစဉ်စတင်မှာဖြစ်ပါတယ်ဟိုရက်ပေါင်း20လို့ခန့်မှန်းထားပါတယ်အခုကျွန်တော်တွားခဲ့တဲ့ရေခဲတောင်ခရီးစဉ်တွေမှာလည်းကျွန်တော်ဒီနိုင်ငံတော်အလံနဲ့ကျွန်တော်မြန်မာနိုင်ငံတပ်ဖွဲ့အသင်းအလံကိုကျွန်တော်စိုက်ခဲ့တာပေါ့နော်အဓိကတော့ကျွန်တော်ဒီရေခဲတောင်ရဲ့ဒီအလားပါတပ်ပုံတွေမတန်တပ်ပုံတွေပေါ့နော်ပြီးတော့ဒီလမ်းကြောင်းပေါ်မှာကြုံတွေ့ရတဲ့အခက်အခဲတွေကဒီခီးသွားပုံစံမျိုးပေါ့နော်အဲ့လိုမတန်ဆောင်မျိုးကြီးမှာပါနောက်ထပ်တက်မဲ့ရေခဲတောင်ကမိုးသွင်း6လပိုင်းမှာတက်ဖို့ရှိတယ်ဟုတ်ကဲ့အဲ့အချိန်ကျရင်ဒီရေခဲတောင်မှာအရေးပြောရေခဲအရေးပြောပြီးရင်ရေကန်တွေဖြစ်ပေါ်လာတယ်ပြီးရင်ရေကန်ပတ်ပတ်လည်မှာဒီကြောင်ဆောင်ပန်းတွေပွင့်တယ်အဲ့တော့ကျွန်တော်မှတ်တမ်းတွားရိုက်ဖို့ရှိပါတယ်လူငယ်ဓာတ်ပုံဆရာတဦးဖြစ်သူကိုကျော်တာဟာပြီးခဲ့တဲ့နှစ်ကလည်းရေခဲတောင်ရဲ့အလှပတွေဖော်ထုတ်ဖို့အတွက်ကချင်ပြည်နယ်မှာရှိတဲ့ရေခဲတောင်၃ခုကိုတက်ရောက်ခဲ့ပြီးဖြစ်ပါတယ်ဓာတ်ပုံဆရာကိုကျော်တာဟာရေခဲတောင်တွေရဲ့ပြောင်းလဲဖြစ်ပေါ်နေတဲ့သဘာဝအလှတရားတွေကိုဓာတ်ပုံရိုက်ကူးကပြပွဲတွေပြုလုပ်ခဲ့ပါတယ်ဒီလိုပြပွဲပြုလုပ်ပြီးရရှိလာတဲ့အလှငွေတွေကိုရေဘေးသင့်ဒေသတွေအတွက်လှူဒါန်းခဲ့ပါတယ်မတွေ့ရေခဲတောင်ကပြန်ရောက်လာပါကလည်းရက်ကူးလာတဲ့မှတ်တမ်းဓာတ်ပုံတွေကိုလာမယ့်2016နိုဝင်ဘာလမှာဓာတ်ပုံပြပွဲတစ်ခုခင်းကျင်းပြသသွားဖို့ရှိနေပါတယ်